လဲကူးမြို့နယ်သမီးလေးကျေးရွာနယ်အင်မတီဒေါ်ကာလီရွာ၃ရွာကလူဦးရေ200ကျော်လောက်ကိုကရင်ပြည်နယ်မြဝတီမြို့နယ်တောင်းရင်မြေနားကကြောက်ခတ်ကျေးရွာကို DKBA ရဲ့အစီအစဉ်နဲ့ပြောင်းရွှေ့ဖို့အတွက် DKBA တာဝန်ရှိသူတွေဟာစနဘိန်ကားတွေနဲ့မင်းညကသမီးလေးကျေးရွာသားတွေခိုးလုံနေတဲ့ဘကိုးမြို့နယ်အောင်သိထိဖုံကြီးကျောင်းကိုရောက်ရှိခဲ့ပါတယ်ကျွန်တော်တို့ရှိမှာကအခုချိန်ဒီဒီနှစ်လပိုင်းလေးရနေတဲ့အဖြတ်ထားတာလေဖြတ်ထားတဲ့ကိစ္စနှစ်လနာနီးနေပြီဘာမှယခုချိန်ဘာမှမဖြစ်မလာသေးတာဆိုတော့ဗောနော်ဖြူမဲ့တဲကွဲအောင်လဲဥမာပေါ်ကျွန်တော်တို့ကိုယ်စလဲလဲအတက်နိုင်ဆုံးစူးစမ်းနေပါတယ်နောက်အစိုးရအဖွဲ့အစည်းကလည်းထုံနီးတူစာပဲယနေ့အချိန်ဒီဘာမှဖြူမဲ့တဲကွဲမလုပ်သေးတဲ့အတွက်မိုးကလာကျွန်တော်အရန်နီးနေပါပြီယနေ့အချိန်ဒီကျွန်တော်တို့ဖြတ်ခံတဲ့6ရာစလုံးရတဲ့ဒီဟိုလယ်သမားတွေလူတွေရဲ့လက်ထဲမှာအမှုတစ်ပြည့်မရှိဘူးဝါးတစ်ချောင်းမရှိကြဘူးအဲ့တော့မိုးရွာလာရင်ကလေးတွေကျမ်းမာကြီးနားသာစိုးရင်ပါတယ်ပြီးတော့ကျွန်တော်တို့မှာအဖွဲ့စည်းလိုက်မရှိတဲ့ခါကျတော့စာသင်ကျောင်းတွေပါတယ်သူတို့တက်ကျောင်းမှာတက်ရတာပါဟိုက်တော့တိတ်ပြီးတော့လွယ်မှန်မထင်တဲ့အတွက်ကျွန်တော်တို့ကဒီ DGB ကလာခေါ်တဲ့ဘက်ကိုကျွန်တော်တို့ဒါကျွန်တော်တို့မိသားစုဘက်ရက်တီလူရအောင်ဆိုပြီးကျွန်တော်ထွက်တာပဲရှိပါတယ်လာရောက်ခေါ်ဆောင်တာဟာဘာအကျိုးများအတွက်မှမဟုတ်ပဲလူသားချင်းစာနာလို့လာရောက်ခေါ်ဆောင်တာဖြစ်တယ်လို့ DGB စစ်ဗျူဟာမူဘုံမူကြီးဆွဲဆိုင်အောင်ကပြောပါတယ်ကြည့်နေရတဲ့အနေထားမှာကျွန်တော်တို့ဒုက္ခတွေတော်တော်လေးဟုတ်ဒုက္ခကြီးကြီးမားမားလေးတွေအနေရတာပေါ့ဒါဆိုရင်ကျွန်တော်လည်းရန်ကုန်ရောက်တော့ဒီမှာအသိမဝေးဘူးဆိုတော့ကျွန်တော်လည်းလဲလဲရတယ်ပေါ့ဒီလိုနေရမှာပေါ့အဲသူတို့ဟိုတဲလေးတွေပေါ့တဲရလည်းပြောမယ်ဆိုလို့ရှိရင်ဝါးတွေထောင်အပေါ်ကကျူထီအောင်ချွတ်ကလည်းပတ်တူနေဟိုနေရတယ်အဲ့ဒါနဲ့ဟိုသူတို့စီသွားကြည့်တော့ကလေးတွေလည်းဟိုရင်ကောင်တွေနားပြီးတော့ဟိုနေတယ်ပေါ့အဲ့ဒါနဲ့ဒီဖုံးကြောင်းမှာသူတို့လည်းဟိုကျွန်တော်စကားပြောတာပေါ့အပြန်ကြည့်တော့သူတို့ဒုက္ခဟိုတော်တော်လေးဟိုကြီးတယ်အေးနို့တို့ဒီမှာနေရထိုင်ခင်းမရှိဘူးမရဘူးဆိုလို့ရှိလို့ရှိရင်အဲကျွန်တော်တို့ကဟိုလိုက်သွားနေရပေးမယ်လို့ပြောခဲ့တယ်ဗောဗျာကျွန်တော်တို့ကဟိုအကျေဝင်းရယ်ဆိုလို့မြေအကန့်လည်းပြရမရှိလက်ရှိတအိမ်စာဗောဗျာဟိုလက်ရှိဒီရွာစနစ်ဖြစ်လာမယ်ဟိုဥမာမြို့စနစ်ဖြစ်လာဖို့40 60လောက်ပဲအဲ့လိုပဲဟိုမှန်းချက်အဲ့လိုပဲရှိတယ်ဗောအဲ့တော့တို့အဲ့ဒီမှာကြတော့ဗာဖြစ်လေခက်မသိကျွန်တော်တို့ဒီဟိုဒေသခံတွေကဝယ်ရမယ်သူများသူများချမ်းမှာဆိုတော့လေအဲဝယ်ရမယ်ဆိုတော့တို့ဟိုခြံဝင်းအကျေတော့မဟုတ်ရင်ပေးနိုင်ဘူးဗျာဟိုလောက်ပေးလို့မနိုင်ဘူးဗျာမြေကသူများဟိုပိုင်ဆိုင်လာတဲ့မြေပေါ့ပိုင်ဆိုင်ပေမဲ့ဒီကျွန်တော်တို့ဒီအာနာပင်တဲ့မြေခံတော့မရှိပါဘူးအဲကျွန်တော်တို့ဒီလက်ရှိ KNU ခေတ္တကဆိုရင်အရင်အခွန်ဆောင်လာတဲ့ဒီမြေခွန်ဆောင်လာတဲ့အဲ့ဒီဖက်ပိုင်တွေတော့သူတို့မှရှိရှိပါပေါ့အဲသူတို့ဇီကလည်းကျွန်တော်တို့ဟိုနားလည်မှုပြောပြီးတော့လေအဲသူတို့ဇီကဟိုဟိုတန်တန်ချင်းပြေးပြီးတော့ရော်ချေးပြရမှာဗျာအတရားသမားတော့ယူလို့မပြောအဲသူတို့အနေနဲ့စေတနာရှိလို့အဲဒါငါတို့တိုင်းပြည်ပြည်သားပဲအဲဒါငါချက်ငါမြေယူလိုက်ပါပြောမယ်ဆိုလို့ရှိရင်တော့ဟိုမဝရဘူးပေါ့အခုလူတွေကလည်းအဲ့လိုပေးဖို့ကခက်ဆားပဲဗျအဲ့တော့တမီးလေးကျွေးရသားတွေကိုပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကနေရာထိုင်ခင်းပေးမယ်ဆိုပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းကလဲကူးမြို့နယ်ဝရားကုန်းကျေးရွာကိုပြောင်းရွှေ့ပေးခဲ့ပါတယ်ပြောင်းရွှေ့ပေးတဲ့နေရာမှာမြေပေးတာမဟုတ်ဘဲခိတ္တငှားရမ်းလို့ဖြစ်နေတာကြောင့်အပြင်လောက်ကင်စားတော့ဆရာမရှိတာကြောင့်အောင်သိထိဖုံးကြီးကြောင့်ကိုပြီးခဲ့တဲ့မတ်လ29ရက်နေ့ကပြန်ပြောင်းနေထိုင်ခဲ့ကြတာပါစင်မပြုတ်သူတို့ပထမပြောတာပေး40ပေး60တဲ့ပထမပြောတာပေး50ပဲနောက်သမီးတို့လည်းဟဲ့လားလဲခေါ်ခေါ်ပေး20ပေး50ပဲရှိတော့အဲ့ပေး20ပေး50တော့အပိုင်မပေးဘူးအမပေး50ပေး60တော့အိမ်မှာစောက်ပေးမယ်ဒီလဲအပီးအပိုင်ပေးမယ်ဆိုသူတို့ကလာပြောတာကိုလဲရောက်သူတို့ကအဲ့ပေး20ပေး50တော့အပိုင်မပေးဘူးအိမ်မျက်စောင်းမပေးဘူးကိုကကိုစောက်နေရမယ်တဲ့သူတို့အဲ့လိုအဲ့ဒါသူတို့လည်းပြန်လာမနေ့ကပြောင်းရွှေ့တဲ့ရွာ3ရွာကရွာသားတွေ DKB ထိန်းချုပ်နယ်မြေမှာအဆင်ပြေတယ်ဆိုရင်ကြံခဲ့တဲ့ရွာဖယ်ရှားခံရသူကျွေးရသားတွေဟာလဲအခြေအနေတွေကိုကြည့်ပြီးပြောင်းရွှေ့ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ